Hello အားလုံးပဲမင်္ဂလာပါတင်ခုံနီးပြန် YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့တရုတ်ထုတ်တင်ခုံနောက်တစ်မျိုးပေါ့နော်အသုံးပြုတဲ့ပုံစံကိုကျွန်တော်ဒီနေ့မျှဝေပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားကြောင့်မလို့ဒီဗီဒီယိုလေးကိုစိတ်ဝင်စားရဆိုလို့ရှိရင်တော့အဆုံးထိကြည့်ပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော် YouTube channel လေးအောင်ဆိုလို့ရှိရင်ဒီတင်ခုံနီးပြန်နဲ့ပတ်သက်ပြီးတော့မှပတ်တိုင်းမျှဝေပေးတဲ့ channel ဖြစ်တဲ့ကြောင့်ဒီတင်ခုံနီးပြန်နဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားတဲ့ညီကောင်မတို့တွေရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို like subscribe လုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ပြီးတော့ကျွန်တော်ဗီဒီယိုအသစ်တွေတင်နိုင်ပါလေအလွယ်တကူသိရှိနိုင်ဖို့အတွက်ဘေးကခေါင်းလုံးလေးကိုလည်းနှိပ်ပေးဖို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးကိုစလိုက်အောင်ဟုတ်ကဲ့ပါခင်ဗျာအဲ့ဆိုရှင်ကျွန်တော်ဒီမှာကြည့်ကြည့်မယ်အရင်ဦးဆုံးကျွန်တော်စက္ကန့်လေးဖွင့်ကြည့်မယ်ပေါ့နော်ဝေါဒီနေရာကကျွန်တော်ဒီဆက်ကိုမသုံးတာတော်တော်ကြာပါပြီဒီမှာအနောက်မှာဆိုလို့ရှိရင်တန်မှုံတွေနဲ့ပေါ့နော်ညစ်ပတ်နေရတော့တော်တော်လေးကိုဒီရှုပ်နေအောင်ဖြစ်ပါတယ်အဲအကြောင်းမလို့အဲ့ဒါလေးကိုခဏပြန်ထားမယ်ဒီမှာခလုတ်လေးပါတယ်အဲ့ဒီခလုတ်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဆက်ကိုအလင်းအောင်ပေးတဲ့ဟာဖြစ်ပါတယ်ပေါ့နော်မီခလုတ်ဖြစ်ပါတယ်နော်အဲ့ဒါလေးကိုကျွန်တော်တို့အပေါ်လှည့်လိုက်လို့ရှိရင်အလင်းအောင်ရပါတယ်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်ဒုတိယအနေနဲ့ဒီမှာခလုတ်လေးရှိတယ်ဒီဆက်အောင်တဲ့ခလုတ်တွေဒီကောင်ကြတော့ကျွန်တော်တို့ဒီအရစ်တွေလုတ်တဲ့အခါမှာပေါ့နော်ဒီကနံပါတ်တွေနဲ့ကြည့်ပြီးတော့မှ MMD ဒီလက်မတွေလုတ်တဲ့အခါမှာဒီဟာကိုသုံးရတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဒီနေ့ကတော့ဒီအကြောင်းအရာလေးကိုမပြောဘူးကျွန်တော်ဒီဖက်ပေါ့နော်ဒီနံပါတ်တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်ဒီနေ့မှာအနည်းငယ်မျှဝေပေးမှာပဲဖြစ်ပါတယ်ဟုတ်ပြီဒီမှာကျွန်တော်140ပေါ့နော်140ပြီးရင်130နဲ့ဒီနံပါတ်နှစ်ခုကကျွန်တော်ဒီပုံမှန်သုံးတဲ့နံပါတ်တွေဖြစ်ပါတယ်ကျွန်တော်ပစ္စည်းအမြဲတမ်းဖောက်တဲ့ဟာတွေပေါ့နော်ပြီးဒီ56ကျတော့ကျွန်တော်အနှေးပေါ့နော်အနှေးကိုကျွန်တော်လုတ်ရဖြစ်ပါတယ်26ကျတော့သူ့ထက်ပိုနှေးရပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာလှည့်လို့ရရပေါ့နော်ဒီလိုမျိုး130မှာထားမလားဒါမှမဟုတ်ရှင်အနည်း56ကိုလှည့်မလားပေါ့နော်အဲ့လိုမျိုးဒီကောင်ကဒီလိုပုံစံလှည့်လို့ရတယ်ဆိုတော့ကျွန်တော်ပြပေးတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ပြီအဲ့ဆိုရှင်ဒီမှာပါရဲခဲအောက်မှာနောက်ထပ်ကလို့တွေပါသေးတယ်ဒီကောင်လေးတွေကလည်းဒီစောစောကပြောတဲ့ဒီအာဟာနဲ့ပတ်သက်ပြီးတော့မှကြည်ရတဲ့ဟာလေးတွေဖြစ်ပါတယ်โอเคအဲ့ဆိုဒီဘက်မှာရှိရဲ့ဟာတွေကဘာလေးလဲဆိုလို့ရှင်ဒီနံပါတ်လေးတွေကကြတော့ကျွန်တော်ဘယ်ဟာနဲ့တွဲသုံးရမလဲဆိုလို့ရှင်ဒီဘက်မှာပါရဒီဆက်ခုံပေါ့နော်ဒီကျွန်တော်တို့အပေါက်တွေဖောက်တဲ့အခါမှာဘယ်လောက်မြန်နှုံးနဲ့ကျွန်တော်တို့ဖောက်မလဲဆိုတဲ့ဟာကိုကြည့်ချင်တဲ့ဆိုရှင်ဒီနံပါတ်လေးတွေနဲ့ကျွန်တော်တို့ဖောက်လို့ရပါတယ်အနှေးအမြန်တွေပေါ့နော်နံပါတ်2ရှိမယ်နံပါတ်3ရှိမယ်နံပါတ်4ရှိမယ်ပေါ့နော်ဒီနံပါတ်4ခုရဲ့မြန်နှုံးတွေကိုကျွန်တော်တို့ဒီဟာနဲ့ပေါ့နော်ဒီကနေကျွန်တော်တို့အပေါက်တွေဖောက်တဲ့အခါမှာအဲ့ဒီမြန်နှုံးအတိုင်းကြိုက်တယ်လို့ဖောက်လို့ရပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်တို့အဲ့ဒီမြန်နှုံးဒီအကြောင်းအရာလေးဒီလောက်ထိသိတော့ရင်ဆိုရှင်ကျွန်တော်နောက်ထပ်ဒီမှာဒီနံပါတ်140ကိုကျွန်တော်တို့မောင်းကြည့်မယ်ပေါ့နော်140ကဘယ်လောက်ထိမြန်တယ်လဲဆိုတဲ့အရာကိုကျွန်တော်တို့ကြည့်ကြည့်မယ်နော်โอเคအဲ့ဆိုရှင်ကျွန်တော်တို့ဒီမှာဒီကျွန်တော်တို့ဆက်ကိုမောင်းကြည့်မယ်တင်းမြန်နှုန်းဘယ်လောက်ရှိတယ်ကြည့်ကြည့်မယ်ပေါ့နော်ဝေါ140ကနော်တော်တော်လေးမြန်ပါတယ်ဒီကောင်ကကျွန်တော်ပစ္စည်းတွေအမြန်လိုတဲ့အချိန်တွေမှာဒီ140နဲ့ကျွန်တော်ဖောက်လို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်130ကိုထပ်ပြီးတော့မှလှည့်ကြည့်မယ်130ကျင်းကရောဘယ်လောက်ထိမြန်တယ်လဲကျွန်တော်ကြည့်ကြည့်မယ်နော်130ကလည်းဒီ140နဲ့ကတော့တိတ်မကွာဘူးเนาะသူတို့နှစ်ယောက်ကတိတ်တော့မကွာဒါပေမဲ့နည်းနည်းလေးတော့ဒီ130ကတော့140ထက်စားလို့ရှိရင်တော့နှေးပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်နောက်နံပါတ်တစ်ခုကိုကျွန်တော်ထပ်ကြည့်မယ်ကျွန်တော်ဒီ56ပေါ့နော်56နံပါတ်ကိုကြည့်မယ်56နံပါတ်နဲ့ကျွန်တော်တို့လှည့်ကြည့်မယ်ပေါ့နော်သူကဘယ်လောက်ထိမြန်တယ်လဲဆိုတာဒီကောင်ကျတော့တော်တော်လေးနှေးသွားပြီပေါ့နော်ကျွန်တော်တို့ဒီပစ္စည်းအရန်ကြီးတဲ့ဟာတွေမနိုင်တဲ့အခါတွေမှာကြားလို့ရှိရင်အပေါက်တွေအရန်ကျဲတဲ့ဟာတွေလုတ်တဲ့အခါတွေမှာဆိုလို့ရှိရင်ဒီလိုမျိုးအနှေးနဲ့လုတ်ရတာအဆင်ပြေပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီမှာ140ကိုပြန်ထားမယ်နော်140ကိုပြန်ထားပြီးတော့မှကျွန်တော်တို့ဒီမှာနံပါတ်1နဲ့ပေါ့နော်တွဲပြီးတော့မှကျွန်တော်တို့စမ်းပြီးတော့မောင်းကြည့်မယ်စောစောကအတိုင်းပဲဒီကောင်မြန်နှုံးကဒီလောက်ရှိရပါနော်
ပြီးရင်ကျွန်တော်တို့ဒီကောင်ကိုရှေ့တွန်းကြည့်မယ်ဒါအပေါက်ဖောက်တဲ့အခါမှာသုံးတဲ့ဒီဇိုင်းဖြစ်တယ်ဒီမှာကြည့်သူ့ရဲ့သွားတဲ့နှုံးကတော်တော်လေးကိုဒါဒီနှေးပါတယ်ဒီနှေးတာက number 1ပေါ့နော် number 1နဲ့လောက်တာပါပြီးကျွန်တော် number 2ကိုလှည့်ကြည့်မယ် number 2နဲ့ကြတော့သူဘယ်လောက်ထိမြန်တယ်လဲဆိုတာကိုကျွန်တော်ကြည့်ကြည့်မယ်နော်ဟုတ်ပြီဒီမှာကြည့်ကြည့်နော်ဒီ number 1ထက်စားလို့ရှင် number 2ကနည်းနည်းလေးပိုမြန်တယ်ပေါ့နော်သတိထားမိလားမသိဘူးဟုတ်ပြီဆိုရှင် number 3ကိုထပ်ပြီးတော့ကျွန်တော်လှည့်ကြည့်မယ် number 3ကကြတော့လေဒီမှာကြည့် number 3ကကြတော့ပိုမြန်သွားပြီနော် number 3တော့တောင်ဒီလောက်မြန်လာပြီဆို number 4ဆိုဘယ်လောက်တော့မြန်လိမ့်မလဲပေါ့နော်ဟုတ်ကဲ့ပါဆိုရှင်ဒီ number လေးတွေကဘယ်လိုသုံးတယ်ဆိုတာကိုတော့ညီကိုမောင်နှမတွေနားလေလောက်ပြီးလို့ထင်ပါတယ်ဒီမှာပါတဲ့ဒီကနန်းလေးတွေကြတော့ကျွန်တော်တို့အရစ်တွေလုပ်တဲ့အခါတွေမှာဒီ mm တို့လက်မတွေကိုလုပ်တဲ့အခါတွေမှာသုံးတဲ့နေရာလေးဖြစ်ပါတယ်ဒီဟာလေးကိုတော့ကျွန်တော်နောက်နေ့ဗီဒီယိုမှာထပ်ပြီးတော့မှမျှဝေပေးမှာဖြစ်ပါတယ်โอเคဆိုရှင်ဒီမှာဒီကောင်ကြတော့ကျွန်တော်တို့ဒီအသွားတုပ်ဖွင့်နေရပေါ့နော်ဒီကောင်ကျွန်တော်တို့ထုတ်လို့ဒီအပြင် chain လို့လေရတယ်ဒါပေမဲ့ကျွန်တော်ကခုံရဲ့အမြင့်နဲ့သူ original တခါတည်းသက်ဆင်ထားတဲ့အရာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်မလဲဘူးသူရဲ့ original အတိုင်းပဲကျွန်တော်အသုံးပြုတာဖြစ်ပါတယ်โอเคဆိုလို့ရှိရင်ကျွန်တော်ဒီမှာပစ္စည်းတစ်ခုကိုကျွန်တော်ဒီမှာတင်ထားရပေါ့နော်အကောင်ကိုကျွန်တော်ဒီမှာဖြတ်တဲ့ပုံစံကိုကျွန်တော်ဒီနေ့မှာလုပ်ပြမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီအသွားနဲ့ဖြတ်မှာနော်ဒီသွားနဲ့ဖြတ်ဖို့ဒီနေ့မှာကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆိုလို့ရှိရင်ကျွန်တော်ပထမအဆုံးကျွန်တော်ဒီမှာဒီကောင်ကြတော့ set လုပ်ဖွင့်တာဖြစ်ပါတယ်ပြီးလို့ရှိရင်ဒီကောင်ကိုနှိပ်လိုက်အဲ့ဒီအစင်အောင်လေးကိုနှိပ်လိုက်လို့ရှိရင်ဒါမီးဝင်သွားပြီပေါ့နော် auto မီးက contact ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီကောက်တန်ကိုအပေါ်မှာလိုက်လို့ရှိရင်ကျွန်တော်တို့ set မောင်းလို့ရပြီပေါ့နော်ဟုတ်ပြီဆိုရှင်ကျွန်တော်ဒီကောက်တန်လေးကဒီအတန်လေးကဘာလဲဆိုလို့ရှင်တော့ဒီကောင်ကိုကျွန်တော်ဒီခုံရိုးတိုင်းအရှိကိုတွန်းကြည့်လိုက်เนาะကြတော့ကျွန်တော်စောစောကလှုပ်ထားသလိုပဲဒီမှာသူ့ရဲ့မျက်နှာလေးကိုကြည့်မယ်เนาะဒီကောင်ကကျွန်တော်တို့အပေါက်တွေဖောက်တဲ့အခါမှာလှုပ်တဲ့ဒီဇိုင်းဖြစ်ပါတယ်ဒီခုံရိုးတိုင်းပေါ့เนาะဟုတ်ပြီဆိုပြီးသွားဆိုရှင်ကျွန်တော်တို့အလဲကိုပြန်ရွှေ့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာရက်သွားပြီပေါ့နော်ဟုတ်ကဲ့ဆိုကျွန်တော်ပြောင်းပြန်ပေါ့နော်အဲ့ဒါရဲ့စံချိန်ဘက်ကိုကျွန်တော်တို့လှည့်လိုက်တယ်ဆိုရှင်ဆက်ကပြောင်းပြန်လဲပါတယ်ပြန်နောက်ဆုတ်တယ်ပေါ့နော်ဒီကောင်ကြတော့ဟုတ်ဒီပြောရဆိုရှင်အလဲအောင်ပြန်ထားမယ်ဟုတ်ပြီဆိုဒီမှာအလဲမှာပါတယ်ဒီဘူးလေးရပါတယ်ဆိုရှင်ကျွန်တော်ဒီဆက်ကိုအမြန်ရွှေ့ခြင်းတဲ့အခါတွေမှာအဲ့ဒီဘူးလေးကိုနှိပ်ပြီးတော့မှရွှေ့လို့ရပါတယ်โอเคဆိုရှင်ဒီလိုမျိုးကျွန်တော်တို့ half တွေကိုဖြတ်ခြင်းနဲ့ဆိုရှင်တော့ဒီတန်လေးကိုရှေ့ကိုတွန်းလိုက်ပေါ့နော်ရှေ့ကိုတွန်းလိုက်တယ်ဆိုလို့ရှိရင်တော့ဒီမှာ hand wheel ကဒီအောက်ကမရွေ့ဘူးเนาะဒီအပေါ်ကဟာပဲရွေ့ပါတယ်အဲဒါကြတော့ကျွန်တော်တို့ဒီကိုမျက်နှာချင်းဆိုင်ကဒီတန်တွေကိုမျက်နှာပြင်တွေကိုဖြတ်တာပေါ့နော်ဟုတ်ပြီဆိုလို့ရှိရင်အဲ့ဒါနဲ့စမ်းကျင်ဖက်ကိုဖက်ကိုဆွဲတယ်ဆိုလို့ရှိရင်လည်းစောစောကလိုပဲပြောင်းပြန်လဲပါတယ်ပေါ့နော်ဟုတ်ကဲ့ပါဆိုရှင်ကျွန်တော်တို့ဒီလက်တွေ့လုပ်ကြည့်အောင်เนาะဒီအသွားနဲ့စောစောကျွန်တော်ပြောရတဲ့အတိုင်းပဲမျက်နှာပြင်ကိုကျွန်တော်တို့ဖြတ်မယ်ပေါ့เนาะဒီအနောက်က hub ကိုကျွန်တော်တို့ဖြတ်မှာဖြစ်ပါတယ်ကျွန်တော်အပြောတွေထက်ဒီလက်တွေ့လုပ်တာကပိုပြီးတော့မှဒါနားလေရလွယ်တယ်ပေါ့เนาะဟုတ်ကဲ့ပါခင်ဗျာဆိုရှင်ကျွန်တော်တို့ဒီမှာစာပြီးတော့မှဆက်နှုတ်မယ်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့အသွားနဲ့မျက်နှာပြင်ကိုအထီယူမယ်โอเคအထီယူပြီးသွားဆိုလို့ရှိရင်ဒီမှာကျွန်တော်တို့၃မြတ်အမှတ်ကိုမှတ်မယ်၃မြတ်အမှတ်မှတ်ပြီးသွားဆိုလို့ရှိရင်အသွားကိုနည်းနည်းလေးအပြင်ကိုထုတ်မယ်เนาะအပြင်ကိုထုတ်ပြီးသွားလို့ရှိရင်ဒီမှာကိုဘယ်လောက် mm ဖြတ်မလဲဆိုတာကိုဒီကနေကြည့်ပြီးတော့မှကျွန်တော်တို့ကြိုက်တလောက်ကိုဒီမှာဖြတ်လို့ရပါပြီခင်ဗျာပြီးရင်ဒါလေးကိုရှစ်တွန်းလိုက်โอเคဆိုရင်သူမျက်နှာပြင်ကိုဖြတ်နေပါပြီဒီမှာကြည့်နော်ဒီဆက်ကကြတော့ဒီပထမတစ်ခါကျွန်တော်မျှဝေတဲ့တွင်ခုံထက်စားလို့ရှိရင်လောက်ရတာပို့ပြီးတော့ရိုးရှင်းတယ်လို့ကျွန်တော်ကတော့မြင်တယ်ညီကိုရီရောဘယ်လိုမြင်လဲတော့မသိဘူးเนาะပို့ပြီးတော့ဒီဆက်ကသုံးရတာလွယ်သလားလို့ကျွန်တော်စိတ်ထဲမှာเนาะ
โอเคအဲ့ဆိုလို့ရှိရင်ဒီတစ်ခါဖြတ်တာပြီးသွားပြီပြီးလို့ရှိရင်ဒီကောင်းကိုကျွန်တော်တို့နောက်ထပ်နောက်မဆုပ်ဘဲနဲ့ပေါ့နော်ထပ်ပြီးတော့ 1mm တိုးပြီးတော့မှကျွန်တော်တို့ပြောင်းပြန်ကိုယ့်ဖက်ကိုပေါ့နော်ဒါဆွဲမယ်ပေါ့နော်ကိုယ့်ဖက်ကိုလှည့်ကြည့်လိုက်လို့ရှိရင်ဒါကပြောင်းပြန်ထပ်ပြီးတော့ဖြတ်နေရဖြစ်ပါတယ်ပေါ့နော်ဘယ်ညာသူဖြတ်လို့ရတယ်ပေါ့နော်ဒီကောင်ကြတော့အဆင်ပြေပါတယ်ပေါ့နော်ဒီကောင်လေး300တာဒီဟာလေးနဲ့ပဲပေါ့နော်ဒီခလုတ်လေးနဲ့ပဲရှေ့နောက်ပဲညာကိုကျွန်တော်တို့ကောင်းကောင်းအသုံးပြုလို့ရရပေါ့နော်ဟုတ်ကဲ့ပါခင်ဗျာအဲ့ဆိုရှင်ကျွန်တော်တို့ဒီအတန်လေးပေါ့နော်ဒီဂီယာတန်လေးကဒီလောက်ဆိုရှင်ဘယ်လိုအသုံးပြုတယ်ဆိုတာကိုညီကိုတွေသဘောပေါက်လောက်ပြီးတော့ထင်ပါတယ်โอเคအဲ့ဆိုရှင်တော့ကျွန်တော်တို့ဒီဟပ်ဖြတ်တာပြီးသွားဆိုရှင်တော့ဘေးနှခမ်းလေးကိုအနာတက်ပြီးသွားလို့ရှင်ကျွန်တော်တို့စက်ခုံကိုနောက်ပြန်ဆုပ်မယ်နော်ဒီဘက်ကိုဆုပ်ပြီးတော့မှကျွန်တော်တို့ဒီကောင်ကပြီးသွားပြီပေါ့နော်ပြီးလို့ရှင်ကျွန်တော်တို့စက်ကိုရက်မယ်โอเคစက်ကိုရပ်ပြီးသွားဆိုရှင်တော့ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီအနီရောင်လေးကိုပြန်ပြီးတော့မှဖိလိုက်တယ်ဆိုရှင်ဒါကလုံးဝပြီးသွားပြီပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကဒီနေ့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုလေးကမိတ်ဆွေတို့အခုအကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို like subscribe လုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်နောက်နေ့ဗီဒီယိုမှာပြန်တွေ့မယ်ခင်ဗျာ